ယေရုရှလင်မြို့သို့တဖန်ရောက်ကြပြီးမှဗိမာန်တော်တွင်ဇင်းကြံသွားတော်မူစဉ်ယေဘရဟိအကြီးကျမ်းပြူစီယာလူအကြီးကဲ့သို့သည်အထံတော်သို့ချဉ်ကပ်၍ကိုရောဒီဤမှုများကိုအဘယ်အခွင့်နှင့်ပြုသည်။ဤသို့ပြုရသောအခွင့်ကိုအဘယ်သူပေးသည်ဟုမေးလျှောက်ကြတော့ယေရှုကငါသည်တစုံတစ်ခုကိုမေးဩမီတင်တို့ဖြေကြလော့ဖြေလင်ဤအမှုများကိုအဘယ်အခွင့်နှင့်ငါပြုသည်ကိုငါပြောမီယောဟန်ဤဗတ္တိဇံတရားသည်ဖျားကဖြစ်သလောလူကဖြစ်သလောဤအမေးကိုဖြေကြလော့ဟုမိန့်တော်မူ၏ထိုသူတို့သည်အချင်းချင်းဆင်ခြင်ကြ၍ဖျားကဖြစ်သည်ဟုငါတို့ဖြေလင်တင်တို့သည်ယောဟန်ကိုအဘယ်ကြောင့်မယုံသည်ဟုသူမေးလေဩမီလူကဖြစ်သည်ဟုငါတို့ဖြစ်နေလူများကိုကြောက်ရ၏ယောဟန်သည်ပရောဖက်အမှန်ဖြစ်သည်ကိုလူပေါင်းတို့သည်အယူရှိကြသည်ဟုအချင်းချင်းဆင်ခြင်ပြီးမှအကျွန်ုပ်တို့မသိပါဟုယေရှုအားပြန်ပြောကြ၏ယေရှုကလည်းထို့သူဤမှုများကိုအဘယ်အခွင့်နှင့်ငါပြုသည်ကိုငါမပြောဟုမိန့်တော်မူ၏ထိုအခါဥပမာအဖြစ်မိန့်တော်မူသည်ကလူတဦးသည်ဇပြည့်ဥယင်ကိုစိုက်ပျိုး၍ဆောင်ရမ်းကိုလုပ်ပြီးမှဇပြည့်သီးနေရာကျင်းကိုတူးလေ၏မိခိုရာလင်းစဉ်ကိုလည်းတီဆောက်လေ၏လှုပ်ဆောင်သောသူတို့အားဥယင်ကိုငှား၍အခြားသောပြည်သို့သွားလေ၏ကာလအချိန်တန်လျှင်လှုပ်ဆောင်သောသူတို့လက်မှဇပြည့်သီးကိုခံစေခြင်းကသူတို့ရှိရသောငယ်သားကိုဆေလွတ်လေ၏ထိုသူတို့သည်ငယ်သားကိုဖမ်းဆီး၍ရိုက်ပြီးမှလက်ချီလှုပ်လိုက်ကြ၏နောက်တဖန်အခြားသောငယ်သားကိုသူတို့ရှိရသောဆေလွတ်ပြန်လင်ဥယင်ဆောင်တို့သည်ဂဲနှင့်ပြစ်သည်ဖြင့်သူ၏ခေါင်းကိုမှန်၍အရှက်ခွဲပြီးမှလှုပ်လိုက်ကြ၏အခြားသောငယ်သားကိုဆေလွတ်ပြန်လင်သူ့ကိုတတ်ကြ၏အခြားသောငယ်သားများတို့တွင်အချို့တို့ကိုရိုက်ကြ၏အချို့တို့ကိုတတ်ကြ၏ထိုကြောင့်ဥယျင်ရှင်သည်မိမိ၌ချစ်သားတယောက်တည်းရှိသေးသည်ဖြစ်၍ထိုသူတို့သည်ငါသားကိုအာနာကြလိမ့်မည်ဟုဆို၍မိမိသားကိုနောက်ဆုံး၌ဆဲလွတ်လေ၏ဥယျင်ဆောင်တို့ကလည်းဤသူသည်အမွေခံဖြစ်၏လာကြသူ့ကိုတတ်ကြကုန်အထိုသောသူ၏အမွေဥစ္စာကိုငါတို့ရကြလိမ့်မည်ဟုအချင်းချင်းတိုင်ပင်၍ဥယျင်ရှင်၏သားကိုဖမ်းယူပြီးမှတတ်၍ဥယျင်ပြင်သို့ထုတ်ပြစ်ကြ၏တို့ဖြစ်လင်ဥယင်ရှင်သည်အဘယ်တို့ပြုမည်သူသည်လာ၍ဥယင်ဆောင်တို့ကိုတုတ်တင်ပယ်ရှင်းပြီးမှထိုဥယင်ကိုအခြားသောသူတို့အားပေးလိမ့်မည တိုက်ကိုတီလို့တော်သူများပယ်ထားသောကြောက်သည်နောက်တဖန်တိုက်တောင်းအထုတ်ဖျားသောရောက်ပြန်၏ထိုမှုသည်ထာဝရဖျားပြုတော်မူသောအမှုဖြစ်၏ငါတို့မျက်မှောက်၌လည်းအံ့ဩပွေဖြစ်၏ဟူသောစကားကိုကျမ်းစာ၌တင်တို့သည်မဖတ်ဘူးသလောဟုမိန့်တော်မူ၏ထိုသူတို့သည်မိမိတို့ကိုရည်ဆောင်၍ထိုဥပမာစကားကိုဟောပြောတော်မူသည်ကိုသိသောကြောင့်ကိုယ်တော်ကိုဖန်ဆင်းခြင်းဟာရှာကြံကြ၏သို့တော်လည်းစုဝေးသောသူတို့ကိုကြောက်သောကြောင့်အထံတော်မှထွက်သွားကြ၏တဖန်စကားတော်ကိုချောင်းမြောင်း၍အပြစ်ပြုခွင့်ကိုရခြင်းဟာဖာရိရှဲတို့နှင့်ဟေရုဒပေအချို့တို့ကိုအထံတော်သို့ဆင်လွတ်ကြ၏ထိုသူတို့သည်ချင်းကပ်၍အရှင်ဖျားကိုတော်သည်တစ္ဆာရှိပါ၏အဘယ်သူကိုမျှမကြောက်လူမျက်နာကိုမထောက်ဘဲဖျားသခင်တရားလမ်းကိုဟောက်မှန်စွာပြတော်မူသည်ကိုအကျွန်ုပ်တို့သိကြပါ၏ကဲတာဘရင်အားအခွန်ဆက်အပ်သလားမဆက်အပ်သလားအကျွန်ုပ်တို့သည်ဆက်ရမည်လားမဆက်ရမည်လားဟုမေးလျှောက်ကြ၏ကိုတော်သည်ထိုသူတို့၏ရှုပ်ဝှက်ခြင်းကိုသိတော်မူလျင်တင်တို့သည်ငါ့ကိုအဘယ်ကြောင့်စုံစမ်းနှောက်ယှက်ကြသနည်းဒေနာရီတပြားကိုငါကြည့်ဖို့ယူခဲ့ကြလားဟုမိန့်တော်မူ၏သူတို့သည်ယူခဲ့ကြ၏ဤပုံဤလိပ်စာကအဘယ်သူ၏ပုံအဘယ်သူ၏လိပ်စာဖြစ်သည်ဟုမေးတော်မူလျင်ကဲတာဘရင်ဤပုံလိပ်စာဖြစ်သည်ဟုလျှောက်ကြတော်ယေရှုကလည်းကဲတာဘရင်ဤဥစ္စာကိုကဲတာဘရင်အားဆက်ပေးကြလော့ဖျားသခင်ဥစ္စာကိုကဖျားသခင်အားဆက်ပေးကြလော့ဟုမိန့်တော်မူသည်ကိုသူတို့သည်အံ့ဩခြင်းရှိကြ၏ထမ်းမြောက်ရှင်ပြန်ခြင်းမရှိဟု၍အယူရှိသောဇတုကဲတို့သည်လည်းအထံတော်သို့ချဉ်းကပ်၍အရှင်ဖျားလူမိသည်က
သားမရှိဘဲတည်သွား၍မယားကြံရက်လင်သူညီသည်ထိုမိမကိုတင်းယူ၍အကိုအမျိုးမပြတ်ဆက်နွယ်စေဟုအကျွန်ုပ်တို့အားမောရှိစီရင်ရေးထားပါပြီ။ညီကို9ယောက်ရှိပါ၏။အကိုအကြီးသည်မိမနှင့်ဆုံဖက်၍သားမရှိဘဲတည်လင်သူ၏မယားကိုသူညီအကြီးတင်းယူ၍သားမရှိဘဲတည်ပြန်လင်ထို့သူတတိယသူမှဆက်၍တယောက်နောက်တယောက်9ယောက်သောညီကိုတို့သည်ထိုမိမကိုတင်းယူ၍သားကိုမကြံရစ်စေကြ။နောက်ဆုံး၌မိမသည်လည်းတေလိ၏တို့ဖြစ်၍ထမ်းမြောက်ရာကာလ၌သူတို့သည်ထမ်းမြောက်ကြသောအခါထိုမိမသည်အဘယ်သူ၏မယားဖြစ်ပါမည်နည်းထိုသူ9ယောက်တို့သည်ထိုမိမနှင့်ဆုံဖက်ခြင်းကိုပြုကြပြီဟုမေးလျှောက်ကြ၏ယေရှုကလည်းသင်တို့သည်ကျမ်းစာကိုနားမလဲဖျားသခင်တကိုယ်တော်ကိုမသိသောကြောင့်မှားသောအယူကိုယူကြ၏တေခြင်းမှထမ်းမြောက်ကြသောအခါဆုံဖက်ခြင်းကိုမပြုထိမ်းမြားပေးစားခြင်းကိုမပြုကောင်းငင်တမန်ကဲ့သို့ဖြစ်ကြ၏ထိုမှတပါတေလွန်သောသူတို့သည်ထမ်းမြောက်ခြင်းအရာမှာဖျားထင်ကငါသည်အာဗြဟံ၏ဖျားဣဇက်၏ဖျားယာကုပ်၏ဖျားဖြစ်သည်ဟုမောရှိအားမိန့်တော်မူကြောင်းကိုမောရှိ၏ကြံချုံခန်း၌တင်တို့သည်မဖတ်ဘူးသလားဖျားသခင်သည်တည်နေသောသူတို့၏ဖျားမဟုတ်အသက်ရှင်သောသူတို့၏ဖျားဖြစ်တော်မူ၏ထိုကြောင့်တင်တို့သည်အလွန်မှားကြသည်ဟုမိန့်တော်မူ၏သူတို့ဆွေးနွေးညှင်းခုန်ကြသည်ကိုကြံပြူစရာတယောက်သည်ကြား၍ကိုတော်သည်တယောက်ပတ်စွာပြန်ပြောတော်မူသည်ကိုသိမြင်လျင်အထံတော်သို့ချင်းကပ်၍ပညာတကာတို့တွင်အဘယ်မီသောပညာသည်တာ၍မြတ်သည်ဟုမေးလျှောက်တော်ယေရှုကပညာတကာတို့တွင်အမျက်ဆုံးသောပညာဟုမူကားအိုးဤတေလအမျိုးနားထောင်လော့ငါတို့ဤဖျားသခင်ထာဝရဖျားသည်တဆူသည်သောထာဝရဖျားဖြစ်တော်မူ၏ထာဝရဖျားသည်တပါးသည်ဖြစ်တော်မူ၏။သင်၏ဖျားသခင်ထာဝရဖျားကိုစိတ်နှလုံးအကျွမ်းမဲ့ဉာဏ်ရှိသည်မြ၊အစွမ်းတတိရှိသည်မြနှင့်ချစ်လော့။ဤပညာသည်ပထမပညာဖြစ်၏။ထိုမှတစ်ပါးကိုနှင့်ဆက်ဆိုင်သောသူကိုကိုနှင့်အမျှချစ်လော့ဟုသောဒုတိယပညာသည်ပထမပညာနှင့်သဘောတူ၏။ဤပညာတို့ထက်သာ၍ကြီးမြတ်သောပညာမရှိဟုပြန်၍မိန့်တော်မူ၏။ကျမ်းပြုစရာကလည်းအရှင်ဖျားအကယ်စင်စစ်ကိုတော်သည်လျှောက်ပတ်စွာမိန့်တော်မူပြီ။ဖျားသခင်တစုတည်းရှိတော်မူ၏ထိုဖျားသခင်မှတပါအခြားသောဖျားသခင်မရှိထိုဖျားသခင်ကိုစိတ်နှလုံးအကျွမ်းမဲ့ဉာဏ်ရှိသည်မြအစွမ်းတတိရှိသည်မြနှင့်ချက်ချင်းကိုနှင့်ဆက်ဆိုင်သောသူတို့ကိုလည်းကိုနှင့်အမျှချက်ချင်းအကျင့်သည်မိရှုသောရစ်ကောင်မှစ၍ရစ်အမျိုးမျိုးတို့ကိုပူဇော်ခြင်းအချင်းထက်သာ၍မျက်ပါသည်ဟုလျှောက်လေ၏ထိုသောပညာတတိနှင့်ပြန်လျှောက်သည်ကိုယေရှုသည်သိမြင်လျင်သင်သည်ဖျားသခင်၏နိုင်ငံတော်နှင့်မဝေးဟုမိန့်တော်မူ၏နောက်တစ်ဖန်အဘယ်သူမျှမမေးမလျှောက်ဝင်ကြဒုက္ခယေရှုသည်ဗိမာန်တော်၌ဆုံးမဩဝါဒပေးတော်မူစဉ်တွင်ခရစ်တော်သည်ဒါဝိဒ်၏သားဖြစ်သည်ဟုကြံပြုစရာတို့သည်အဘယ်ကြောင့်ဆိုကြသနည်းဒါဝိဒ်၏စကားမှာထာဝရဖျားကသင်၏ရန်သူတို့ကိုသင်၏ခြေတင်ရာငါမချမထားမီတိုင်အောင်ငါလည်းရပါ၌ထိုင်နေလော့ဟုငါ၏သခင်အားမိန့်တော်မူသည်ဟုတန်ရှင်းသောဝိညာဉ်တော်အဖင့်ဒါဝိဒ်ဆိုသည်ထိုသောဒါဝိဒ်သည်ခရစ်တော်ကိုသခင်ဟု၍ခေါ်လင်အဘယ်သို့သူ၏သားဖြစ်သည်ဟုမေးတော်မူ၏လူမြအပေါင်းတို့သည်အာရဝမ်းမြောက်သောစိတ်နှင့်စကားတော်ကိုနားထောင်ကြ၏ထိုသောဆုံးမဩဝါဒပေးစဉ်တွင်တဖန်မိန့်တော်မူသည်ကကြံပြုစရာတို့ကိုရှောင်ကြလော့သူတို့သည်ရှေသောအင်ကြီးကိုဝှက်လှက်လဲချင်းဟာအလိုရှိကြ၏ဈေး၌ယိုသေးစွာနှုတ်ဆက်ခြင်းကို၎င်းပွဲသဖြင့်တရားစရတ်တို့၌မြင့်မြတ်သောနေရာထိုင်ရာကို၎င်းနှစ်သက်ကြ၏သူတို့သည်မုဆုမအိမ်ကိုလူယူသိမ်းစား၍အပြစ်မပေါ်စေခြင်းကရှည်စွာသောပဋ္ဌာန်းစကားကိုရွတ်တတ်ကြ၏သူတို့သည်တာ၍ကြီးစွာသောဒဏ်ကိုခံရကြမည်ဟုမိန့်တော်မူ၏